အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်ဆက်လက်ဖတ်ပြပေးမှာကတော့ဇာယိဆရာကြီးလင်းယုံကြီးရဲ့ဝတ္ထုဖြစ်တဲ့မှတ်ချောအခန်းကိုခုခါမှာတော့အန်ကိုကြိတ်ကမြို့ပိုင်မင်းအိမ်ပေါ်တို့တက်ရောက်သွားသောအမားလေးအားဘယ်သူကမှတားဆီးနိုင်ကြတော့မည်မဟုတ်အမားသည်ဘယ်သူကမှမမှုပဲမြို့ပိုင်မင်းအိမ်ပေါ်တို့ရဲရဲကြီးဝင်တက်သွား၏မောင်ကြီးရှင်မကောက်ကငင်ကဖြားသွားသောကြောင့်အမားမလည်းတယောက်တည်းပင်ကြောင်းသို့လာခဲ့ရသည်ထို့သို့မလာမီမျိုးမင်းကအိမ်မဝါမှစီကြိုးကသူ့ကိုမျက်နှာချိုတွေ့၏ပြီးလျင်မျိုးပိုင်မင်းအိမ်သို့ဝင်ကနင်မကောင်းသောကြောင့်ယုံတတ်မည်မဟုတ်ကြောင်းကြောင်းကြားခိုင်းသည်ဟုတ်ကဲ့ဝင်ပြောလိုက်ပါမယ်အမားကအိမ်သူတွေမပြတ်အောင်ဂရုစိုက်ပြီးပြော၏ဒါပေမဲ့သူ့မျက်နှာထားလေးကိုကြည့်၍ကိုဘဖြူကဘလို့ထင်သွားလေသည်မသိညကကောအိမ်ရောက်ကအတန်တွေကိုကြားသေးလားအမားဟုခက်ပြုံးပြုံးလောက်ကမေးလိုက်သေး၏ဒါကိုအမကတော့သူနဲ့မဆိုင်သလိုခေါင်းကိုခါပြခဲ့ရသည်အမညကစောကြီးအိတ်တယ်ဥအောင်ကြီးတို့လာတယ်ဆိုတာတောင်မှမနဲ့ကအမေတို့ပြောနေလို့သိတာအမကလည်းပါနဲ့လိမ်မာစွာပင်လိမ်ညာခဲ့ဤဒါပေမဲ့လည်းသူ့စိတ်ထဲမှာတော့ဆုံးဖြတ်ပြီးပင်ဖြစ်သည်သူဒီတညာလုံးအန်ကိုကြိတ်ခါရှိရှိသမျှသောမျက်ရည်တွေကိုသွန်ထုတ်ခဲ့ရဤဒါတွေအတွက်လည်းခဏိမနဲ့မမအားလုံးစုပေါင်း၍ကလဲစားချေရတော့မည်မဟုတ်ပါလားသူ့လိုလျောက်စိတ်လိုက်မန်ပါလာခဲ့ရတာထက်တော့ကောင်းဤကိုဘဖြူဤမှာစကားကိုအစပထမပြောရမည်ဖြစ်သောကြောင့်လဲသူ့အတွက်တော်တော်ဖြင့်စင်ပြေဤဒါပေမဲ့ကိုဘဖြူဤမှာစကားမပါသည်ထောင်သူကတော့အဲ့ဒီလိုပင်မြို့ပိုင်မင်းအိမ်ကိုခက်ရဲရဲတက်သွားရန်ဆုံးဖြတ်ပြီးဖြစ်ပေသည်သူ့ကိုမြင်သောအခါဦးအောင်ကြီးကလည်းအံ့ဩနေဤမနေ့ကအကြောင်းကိစ္စများနဲ့ဆက်ဆက်၍လဲအမအတွက်တော်ကြီးပင်ဆိုရင်လိုက်မိဤတညာလုံးကိုထားခဲ့သောမာဤမျက်နှာကိုပင်ဦးအောင်ကြီးကတိလိုက်မိသည်လာလာလာအမဘာဖြစ်လို့လဲဟမမဖြစ်ပါဘူးဥပဖြူကသူကနေ့နေမကောင်းလို့ရုံးတက်ဘူးဆိုတာဝင်ပြောခိုင်းလို့ပါအထင်နဲ့မြင်တော့ကွာသွားလေပြီဟုဥအောင်ကြီးသည်တပြင်းတစ်ချက်ကိုချလိုက်မိတော်တော်လေးစိတ်သက်သာရရသွားပေသည်ဩဩ तू ကဒါကိုပြောခိုင်းလို့လားဒါမြအေးတကြီးလို့လို့ကွယ်ဒိုယုံကတော့ယုံမဲကွယ်မြို့တွေရုံးတက်ဖဲအိမ်ထိုင်နေလို့ကောဘယ်ထက်ရာကြီးကလာစစ်ဆေးမှမို့လဲတို့ဆိုတခါလေယုံနာတော်မကက်ဖက်အိမ်ထိုင်ဖဲရိုက်နေတာပဲမဟုတ်လားဥအောင်ကြီးကပေါတိပေါ်စပြောကရေမောပြလိုက်ဒါပေမဲ့အမားကသူနဲ့အတူရောရောင်ရဲ့ခြင်းမရှိပြီးတော့လေသူကိုယ်တိုင်ကကိစ္စပြီးပြီးအထင်ရှိကဖိတ်ခေါ်ရင်မေ့နေခြင်းကိုပင်သတိပေးသည်လားအမားကကလထိုင်ပေါ်တွင်စကြနနဝင်ထိုင်နေလိုက်သည်ဤအဲ့ဒီတော့မှလေဥအောင်ကြီးမှအစကနဦးကလိုပြန်ပြောင်း၍စိုးရင်တကြီးဖြစ်လာရပြန်ပေသည်ဥကိုပြောစရာရှိလို့အမားကဒါကိုပဲစပြီးပြော၏ထိုခါရဲမဥအောင်ကြီးကလည်းအမဘေးကိုကလထိုင်ဆွဲကအမအလေးခယူပြရတော့ဤဘာပြောစရာရှိလို့လဲအမမနေ့ကဥကိုဟိုအကြောင်းတွေပြောပြမိလို့ညနေကျတော့အမအရိုက်ခံရတယ်ဟေးဘာဖြစ်လို့လဲဟိုမျိုးအုပ်ကပြန်တက်တိုင်းလို့လားသူတိုင်လို့တော့မဟုတ်ဘူးဥကိုဒီအကြောင်းတွေပြောခဲ့တယ်ဆိုတာအမကပြန်ပြောလို့အမေကလူကြီးတွေကြားမှာဝင်းရှုပ်ရမလားဆိုပြီးရိုက်တာဩဖြစ်မှဖြစ်ရလေကွာအမကတော့ဘာဖြစ်လို့သွားပြန်ပြောရတာလဲအတိဘူးလေအမကတော့အမေတို့ပါတည်သေးချင်းလို့ပြောတာပေါ့အဲ့ဒါကိုအမေကရိုက်တယ်အေးကွယ်ဒါဖြင့်ဦးလဲတော်ဦးရင်တို့နဲ့တွေ့အောင်လာခဲ့ပါဦးမယ်ဒီသက်ရွယ်ကြီးကြမှာရိုက်နေတာတော့ဘယ်ကောင်းမလဲပြောစရာရှိရင်ပါဇက်နဲ့ပြောပေါ့ဦးအောင်ကြီးကတော့ရိုက်ခင်ရချင်းအတွက်လာရောက်ပြောဆိုနေခြင်းပဲဟုအထင်ရောက်ကားကလေးငယ်တရားကြီးစိတ်ကိုသက်သာစေရန်ပြောလိုက်မိဤဒါပေမဲ့အဲ့ဒါကလည်းတကယ်အကြောင်းမဟုတ်အမကိုရိုက်တော့သူတက်လာပြီးအမေတို့ကိုတားတယ်โอ้ไอ้တော့ तू မျိုးကပြန်ရောက်လာပြီပေါ့ဟုတ်လားဟုတ်ကဲ့ရောက်လာလို့လဲ तू တက်လာတာပေါ့ပြီးတော့အမဟာကလေးမို့တွေ့ကြရ7000ထင်ပြီးပြောတာပါလို့မြောင်းညာသွားတယ်အဲ့ဒီညာကမိမတန်တွေဆိုတာလဲကျက်ပွဲမှာဖမ်းမိတဲ့တရခန်းတွေလာတာပါတဲ့ नो ဦးမေတော့ဘာဖြစ်လို့ तू ဓာရီမပြောတာလဲဦးမေတော့ဘယ်သူမှမလာပါဘူးလို့ပြောတာပဲဦးအောင်ကြီးကလည်းပြန်ရေးစဉ်းစားရင်လွတ်ခနဲ့ပြောလိုက်မိဒါကြောင့်မလို့ဦးလူကိုလူလေကြီးပါလို့အမပြောတာပေါ့ဟိုတမျိုးဒီတမျိုးနဲ့တက်တက်လိုက်ညာနေတာသူ့စီကိုလာတာမတ်ချောဦးရဲ့ဟေးမတ်ချောဟုတ်လားဘယ်ရန်မတ်ချောလားဦးအောင်ကြီးမအဲ့ဒီတော့မှမျက်လုံးပြူးသွားတော့ဤအင်းပေါ့ဘယ်ရန်မတ်ချောပဲပေါ့အမဘယ်နဲ့လို့သိသလဲညာကလည်းကောင်းမလာတယ်အမလည်းအရိုက်ခင်လို့တညာလုံးငိုးနေတာပေါ့သူတို့ပြောရတဲ့အားလုံးကိုတော့ညာကတည်တည်ချာချာနားထောင်တာပဲမချောဆိုတော့သေးကြတယ်နော်ဒါပြင်ဟိုတနေ့ညကလာတယ်ဆိုတော့လည်းဒင်းမယ်ဖြစ်မှာပေါ့ဟုတ်ပါတယ်အပန်ကိုအမမှတ်မိသားပဲညကမှဥပဖြူခေါ်တဲ့လက်ချက်ကြားလိုက်လို့မချောမှန်းသေးသေးချာချာတီးရတာပါညကတော့ဥပဖြူကမြို့ကိုတက်ပြီးဝဲလာတဲ့လက်ဝက်လက်စားတွေထောင်မိုးပေးလိုက်တယ်
ဟာနင်းဟာတေချာလာကြည်လာမာရဲ့ဥတောင်အမစကားကိုရုံမိုးခန့်နေပြီ။အိုးမဟုတ်ဖက်နဲ့မာကဥစီလာပြီး၎င်းဂုံးတိုက်ပါမလား။အမအိတ်တာသူ့ခန့်နဲ့တဲတဲ့ခန်းမဲပြီးတော့မာတို့အခန်းမှာအောက်ထက်မဆောက်ခင်အမိုက်လဲချဖို့ဖောက်ထားတဲ့ကြမ်းပေါက်ကလေးရှိတယ်။ခုတော့ပိတ်ထားတာပေါ့လေ။ညကမှအဲ့ဒီအပေါက်ကိုသတိရပြီးသူ့ကိုလည်းမခံချင်တာနဲ့အမေတို့မသိအောင်ဖောက်တာ။အဲ့ဒီအပေါက်ကသူတို့ခြံအောင်ပေါ်တဲတဲ့ကြာနေလို့သူတို့ကတော့မမြင်နိုင်ဘူးပေါ့လေ။အမကလည်းသူတို့ကိုတော့မမြင်ရပါဘူးသူတို့ပြောတာတွေသာမကြားကျင်ဆုံးဖြစ်နေတာပါခုမှပဲသေးချာဤဒီเจ้าတွေကိုဘသူ့ကိုမှတီးမပေးနဲ့အော်ဟုအမကိုလည်းပိတ်ပင်ရသည်ဒီမချောเจ้าလည်းအမသိတယ်မဟုတ်လားသူ့ကိုအတန်တန်သတိပေးထားရဲ့သားနဲ့ဒီလိုဖြစ်တာတော့တော်တော်တနာစရာကောင်းတဲ့ကွယ်အိုးခုပဲငွေတစ်ထောင်ထိသွားပြီမဟုတ်လားဟိုကပြောတာတွေအားလုံးကိုသူကအဟုတ်ထင်နေတာဥရဲ့ဟိုကောင်မကလည်းချွဲကောင်းကောင်းနဲ့ချွဲနေတာပေါ့အမားလည်းသူများပြောတာသာကြားဘူးတာပါမချော့ပြောတဲ့စကားကိုတော့မကြားဘူးပါဘူးဥပဖြူကတော့ဘယ်အထိကြားသွားတယ်မပြောတတ်ဘူးမြို့တက်ပြီးတော့တောင်အိမ်ကန်းကားပေးမယ်လို့ပြောတာပဲဟေးအဲ့ဒီအထိတောင်ဖြစ်နေပလားကိုင်းကိုင်းအမားចောင်းသွားဟုတ်လားဒီအကြောင်းကိုလည်းဘယ်သူမှမပြောနဲ့အမားတို့အိမ်ကားကော်တာတွေသိကုန်မလားဟင်းမသိဘူးသူတို့ကလည်းအိမ်ရောက်ကိုမြို့အုပ်ရောက်တယ်ဆိုကလေးကကလဲသေးကလမော့အိတ်ကြတာပဲအေးဒါဖြင့်ကောင်းတယ်သူတို့ကိုလည်းအတိမပေးနဲ့ကြားလားဒီကိစ္စကိုဦးကြည့်ပြီးစီမံမယ်နော်ဟုတ်လားအမကလည်းကျင်းနဲ့တော့အောင်တော့ချော့လိုက်ရည်ကိုဘပြူပြောထားသောစကားနဲ့အမပြူမူကလည်းကိုင်ကြီးနေသောကြောင့်အမဤခန့်ကိုအထင်သေးကချွင်းချန်ထားယူမဖြစ်မချော့ဦးကိုယ်တိုင်ခေါ်ပြီးဆုံးမမယ်အဲ့ဒါမှမရရင်နေပြောင်းပေးရည်ထိနှိပ်ဆက်ရတော့မှာပဲအမဤရန်သူကိုလည်းဦးအောင်ကြီးကတိပြီးမို့နောက်ဆုံးစကားကိုတော့မထိန်ချန်ပဲပြောလိုက်ရည်အမပြန်သွားသည့်နေ့တစ်ပြိုင်နဲ့တကယ်လဲပေးရန်ကိုလူလုကမချောကိုခေါ်ခိုင်းလိုက်ရသည်ဟိတ်ကောင်ဆန်ညွတ်ငါကခေါ်လို့ခုချက်ချင်းလိုက်ခဲ့ရမယ်ဆိုတာသေးသေးချာချာပြောခေါ်နော်အဲ့ဒါမှလိုက်မလားယင်ပလိတ်ကိုလွတ်ဖမ်းမယ်ဆိုတာပါပြောကြလားဆန်ညွတ်ဆိုတော့သူ့ပြတာကတော့ပေးရန်ဘက်ကိုတိကြပြကတိပြေးလေသည်ဦးအောင်ကြီးမှလည်းရုံးကိုတက်ရန်မဲ့သတိမေကကိုဘဖြူချောင်းကိုပဲခေါက်တော့ခေါက်ပြန်လဲရှောင်ရင်စဉ်းစားနေမိတော့ဤတော်တော်မိုက်တဲ့လူပဲခွန့်လို့ဆရာတော့အကြောင်းရှိကိုဘဖြူမှလူငယ်လူရွယ်တူဦးသာမဟုတ်ပါလားလူငယ်ဆိုတော့လေတွေ့ကြုံကအင်မတန်နေပါသေး၏။တရားငုံထားသောဝမ်းတော့စေကိုမှစားလို့လည်းကြသောရွယ်မျိုးနှင့်လည်းဘာတစ်ခုများချာနာခြင်းမရှိ။ဒါကြောင့်မို့ပင်ခုလိုခေဆိုးခေကျက်မျိုး၌အရာရှိကိုမောက်နေသေးခြင်းမဟုတ်ပါလား။ဦးအောင်ကြီးကတော့သူ့ဘဝဝယ်သူတို့လိုလူငယ်လူရွယ်တွေကိုအမြောက်အများဟုဆိုနိုင်လောက်အောင်တွေ့ကြုံတိကျွမ်းခဲ့ဘူး၏။တချို့လဲတလားလောင်းနေပင်သူ့လက်အောက်ကလွတ်ထွက်သွား၏။တချို့လဲ၆လလောက်ထိပင်ကြာသွားတဲ့အကြ၏။နောက်စတော့ကိုဝါဖြူလိုစောင့်ကြွားကြွားကလေးတွေပဲဖြစ်သည်။ကိုနေထိုင်ရပတ်သက်ရတော်မူမြို့ရွာအကြောင်းကိုပင်မြို့ရွာကလူတွေကျင်းနဲ့နှစ်သက်သွားအောင်အကောင်းရှာ၍ပြောဖို့မရပဲရာသီဥရုကအစာပြည့်ရှာ၍ပြောတတ်ကြသောလူငယ်တွေကြီးဖြစ်သည်နောက်တွင်မှတစားတစ်စားတွေ့ကြုံရပြောင်းလဲသွားကြခြင်းဖြစ်၏မနက်ကရောက်ရှိလာသောလုတ်တင်မြို့အုပ်တစ်ကလေးဆိုလင်းလဲတဲပြူဆန်းတွင်ပြန်မေးဆွဲ၍သူတစ်တာကိုပြစ်ခါမှုရုံရောက်တော်တန်းဖြက်ပြေးကြရတော့မှဘန်ကောက်လုံကြီးထဲလဲဝင်နေခြင်းကိုစွန့်ပစ်တော့ဤအတွေ့အကြုံကားမှလည်းနုနယ်သူတွေကိုပြောင်းလဲစေနိုင်သည်ဒေနာဝိဆောဝတ္တာမျိုးနဲ့ဘန်ကောက်လုံကြီးအဲဘက်ကအင်းကြီးဝတ္တာတွေလောက်ကိုတော့ဦးအောင်ကြီးကလည်းစကားနဲ့ထည့်ပြီးပြောလို့ချင်းမရှိခုလိုအချိန်မတော်ထပြေးရတတ်သောခင်မျိုးဝဲအဲ့လိုပကသနာတွေကိုမလိုက်စားဖို့ပြောမိရင်လဲသူတို့ပိုက်ဆံနဲ့သူတို့ဂွေကုံကြေးကြခံကလိုက်စားနေသူလူငယ်လူရွယ်တွေကကြိုက်ချင်မှကြိုက်ကြအောင်မည်ဖြစ်၏သဘောထားသေးသူများကဆိုလင်မနာလို၏ပြောသည်ဟုပင်ဆွဆဲကြပေလေဦးမည်ဒါတွေကြောင့်လည်းဥအောင်ကြီးကဒါမျိုးတွေနဲ့ပတ်သက်လာရင်းအမြင်မတော်သည့်တရားအမြင်ကက်ကက်နေစိတ်ထဲမှသာကြဲ့၍ပြုံးနေကြရ၏ကိုဘဖြူကိုလည်းဒီလိုပင်ကြည့်၍ပြုံးခဲ့ရသည်သူပြုံးခဲ့သည့်အတိုင်းလည်းကိုဘဖြူသည်သူဒင်နာဝဲစုံကြီးကိုခောက်ကတင်ထားခဲ့ရပြီမဟုတ်ပါလားဒါပေမဲ့အခုကိစ္စကတော့တမျိုးပဲဖြစ်၏ကိုဘဖြူကိုတွေ့ကြုံရစေကောင်းရဲ့ဟုအမြင်ကက်ကက်နေလွတ်ထား၍လည်းဗန်နီနှင့်မြဖြစ်မည်မဟုတ်24နှစ်ဆိုသောအသက်ရွယ်မှလည်းလူသားတို့၏လောကတွင်ဝဲနုနယ်လာသည်၏ရဲဆွဲတာဘိဆွဲတာမျိုးဆိုရင်လည်းကြည်ကောင်းကောင်းနဲ့ကြည်နေဖို့သာကောင်း၏ဒါပေမဲ့ခုဟာကိုတော့ဥအောင်ကြီးကအိဋ္ဌနူနာဆွဲသလိုပဲထိတ်လန့်နေမိသည်ကြည်နေလို့လည်းမဖြစ်နှင်းပြည့်ရွေလည်းမရအဲ့တော့ဒီယောဂမျိုးကိုတန့်သွားအောင်အကောင်းဆုံးစေနီးကိုပဲရှာစရာအကြောင်းရှိတော့ဒီမဟုတ်ပါလားကိုဘဖြူပေါ်၌ခွလွန်နိုင်စရာအကြောင်းချက်ကိုတွေ့ရသောအခါမချော့ပေါ်တွင်ပြစ်တင်စရာအချက်မှပိုး၍လေးနက်လာရ၏ဒါပေမဲ့ငယ်ရွယ်သူတယောက်ကမှရွေးရည်အနိုင်ကျင့်ရလေသလားဟုပြောရလောက်အောင်လဲမချော့ဤတမခုမှ20လောက်သာရှိသေး၏အတွေ့အကြုံနေပါသူကိုမှရှားဖွေ၍နှိမ့်ဆက်ရကောင်းလားဟုအပြစ်ဆိုရလောက်အောင်လဲကိုဘဖြူမမြို့ကြီးသားပညာရည်ကြီးတယောက်ဖြစ်နေပေသည်ဥအောင်ကြီးကတော့မချော့သည်ကိုဘဖြူကိုနိုင်ကျင့်လေးပြီးဟုယူဆပြီးဖြစ်၏ကြကြပပလူရိုးလူကောင်းတယောက်ကိုမှရွေး၍နှိမ့်ဆက်လေးပြီးဟုလဲယုံမှတ်ထားပြီးဖြစ်၏သူ့လူကိုဘဖြူကိုမှလဲသူကလူရိုးလူကောင်းရဲ့လို့ထင်မှတ်နေမိ၏
ခုမှပဲဘသူကရိုးရီဘသူကစိုးသည်ဆိုတာကိုခွဲခြားနိုင်တော့မည်မဟုတ်ပါလားအမတယောက်ကလည်းအเจ้าမှပင်ဖြောင့်တန်းအောင်မနေနိုင်ရှာတော့ပဲရုတ်တရက်ချက်ချင်းမနေတဲ့မထိုင်တဲ့တလို့ပင်ခေါင်းကိုကိုက်ခဲပြလိုက်သူ့ကိုကြည့်၍ဆရာကပင်သူ့အားအိမ်သို့ပြန်ရန်တောင်းပန်ခဲ့ရသည်အိမ်ပြန်ပြီးအေးအေးသာအိမ်နေအိတ်လိုက်ပါကွာနတ်ဖြံမှာကြောင်းတက်နိုင်အောင်ကြိုးစားပေါ့အเจ้าတွင်မနေလို့သောကြောင့်အမသည်ခေါင်းကိုက်ချင်အောင်ဆောင်ခဲ့ခြင်းဖြစ်၏သူ့အကျဉ်စီအောင်မြင်သောအခါလေးလံလာသောစိတ်ထားဖြင့်အိမ်သို့ပြန်မိခဲ့၏သူ့အမေကိုလည်းခေါင်းကိုက်သည်ဟုပဲပြောလေသည်သူ့အမေကနှာကိုရှူခိုင်း၏ပြီးလျင်ငန်းစေးထဲတွင် Espro လုံးထည့်၍တိုက်ကချွေအောင်စေ၏အဖျားမရှိတော့လည်းသမီးညှို့နှွမ်းလာသောမျက်နှာကလေးကိုကြည့်၍မိခင်သည်ဆိုရင်လူကြီးဖြစ်နေရှာ၏မနေ့ကသူရိုက်မိ၍အစိမ်းမကောင်းဖြစ်ကအဖျားများဝင်လာလေမလားရေလိုလဲပူပန်လိုက်မိသည်ချွေအောင်ပြီး၍မှမကြမီအမသည်အဲအောက်သို့ဆင်းမြန်းလေသည်ဟဲ့ကောင်းမလေးဘယ်သွားမလို့လဲနေမကောင်းထိုင်မကောင်းတော့အိမ်ပေါ်မှာအေးနေပါဦးလားအိုးနောက်ဖေးသွားမလို့ပါမေရဲ့ဒါကိုလည်းအမကအเจ้าရှာရေပြောလိုက်ချင်တာဖြစ်၏စင်စစ်ကတော့သူ့လိုပင်နေမကောင်းဟုအเจ้าပြကရုံးတက်ပဲဖြစ်နေသောကိုပါဖြူကြီးရိတ်ကဲကိုသူသည်ကြည့်ရှုလို့ခြင်းပဲဖြစ်၏တနေ့တော့တခုခုဖြစ်တော့မှာပဲဟုလဲသူ့စိတ်ထဲတွင်လိုလိုတည်ထားမိသည်မနေ့စာထမင်းကိုလည်းအိမ်ပေါ်တက်မှာပင်တက်စာသေးကြောင်းမေးရင်မြန်ရင်တည်ထားခဲ့၏ဒါကြောင့်မို့ပင်ကိုပါဖြူမှာဘယ်ကိုမှမသွားပဲအဲရောက်မှာပင်ရှိနေကြောင်းသေချာလဲရှိပေသည်မာကတော့ကိုပါဖြူရီကဲကိုသာကြည့်လို့ချင်းဖြစ်ဥအောင်ကြီးကလည်းသူ့ပြောဖြင့်တခုခုလုပ်တော့မိမှာသေချာပေသည်ဥအောင်ကြီးအိမ်မှာသူဆင်းလာပြီးပြီးချင်းဥအောင်ကြီးကမချောကိုခေါ်ခိုင်းလိမ့်မည်ဟု၍လဲသူကတော့တွေးထင်တတ်ခြင်းမရှိမချောနှင့်ပတ်သက်၍ဥအောင်ကြီးသည်ထိုကဲ့သို့စိတ်ဝင်စားလိမ့်မည်ဟု၍လဲသူသည်တွေးထင်ခဲ့ခြင်းမရှိသူ့ထင်ကတော့ဥအောင်ကြီးသည်အထက်ရာရှိတူပြီးပြီးကိုပါဖြူကိုသာခေါ်ယူစစ်မေး၍အေးယူလိမ့်မည်ဖြစ်သည်ဘဲတို့ဘဲပုံအေးယူမိဟူရလည်းမသိဘဲတို့ဘဲပုံဖြင့်အေးယူယူကိုပါဖြူအာအေးယူနေမင်းသူကတော့ကျင်းတတ်တော့မည်ဖြစ်၏ဥအောင်ကြီးကအေးယူလင်းမင်းကိုပါဖြူမဒုက္ခရောက်ရတော့မည်မဟုတ်ပါလားကိုပါဖြူတရဒုက္ခရောက်မှာကိုပဲအမကလည်းကြည့်လို့လာပေသည်အမနှင့်ကိုပါဖြူတို့သည်အိမ်တော်ဖေးဘက်တွင်ထွက်ချင်းဆုံကြ၏အမကဥသောကြောင့်ကိုပါဖြူသည်အိမ်ရင်းသို့ပြန်ဝင်သွားရသည်သူကလည်းအမကိုတော့လိုအပ်သလောက်ပဲဂီယူတက်ဆိုင်ပြုလိုခြင်းမရှိကလေးတယောက်ကိုအေးပေးလွန်းလင်းလဲကန်းတက်တက်သည်ဟုစွဲမှတ်နေမိ၏။ဒါကြောင့်မို့လဲအိမ်တော်ဖေးဘက်သို့သူထွက်ရာတွင်သူရှိကနဲငယ်ဥသွားသောအမောင်းနောက်သို့ပင်လိုက်မသွားဖြစ်ဖဲအသာသာနောက်ဆုတ်၍အိမ်တွင်သို့ပြန်ဝင်ခဲ့ခြင်းဖြစ်၏။သူတို့နှစ်ဦးသလုံးကတူအူတူတွေ့ကြတော့လဲစကားပင်မပြောမိကြ။အိမ်တွင်သို့ရောက်ခါမှပဲအမအမူအရာကိုထူးဆန်းသည်ဟုကိုပါဖြူကထင်ပြီးတော့၏။သောသောကကြောင်းတွက်ရင်ထက်ခွာသွားသောမာသည်ဘာဖြစ်၍အိမ်ပြန်ရောက်နေသည်မသိပြီးတော့လေသူကိုယ်တိုင်ကဥအောင်ကြီးထံဝင်ရောက်ကသူယုံမတတ်နိုင်ကြောင်းအခွင့်တောင်းခိုင်းလိုက်သေး၏ဒါနဲ့ပတ်သက်၍ပင်အမကဘာတခွန်းကိုမှပြောပြခြင်းမရှိဘာများဖြစ်လာလို့လဲဘာများဖြစ်နေလို့လဲဥအောင်ကြီးစီမသူရောက်ခဲ့ရလားငါအတွက်ခွင့်မှတိုင်းခဲ့ရလားဥအောင်ကြီးကိုဘာတွေများသူပြောခဲ့အောင်မလဲသူဘာကြောင့်ငါကိုတွေ့ရသားနဲ့စကားမပြောတာလဲသူကိုယ်သူမေးမြန်းစရာမေးဖို့နေကပဲများပြားလာ၏ဘာတစ်ခုကိုမှလည်းမှန်ကန်အောင်တွေးထွင်တွေးထင်မရဒါပေမဲ့အမ ాయి အမူအရာကိုတော့ထူးခြားသည်ဟုသိ၏သူကစ၍စကားမပြောဘဲနေလိုက်သောကြောင့်ဟန်မူပိုကစိတ်လုပ်ပြခြင်းများဖြစ်လေမိလားလဲမပြောတတ်ထိုခါတွင်မှအမနှင့်ပြန်ဆုံမိစေရန်ခြံတွင်သို့ဆင်းခဲ့ရပြန်၏သူဆုံသေးလို့သည့်သဘောတိုင်းလဲမင်းကိုပင်ရင်များအောက်ဝဲအမနှင့်ဆုံကြ၏ဟင်းအမဘယ်နဲ့ကြောင်းမတက်ဘူးလားဟုတ်ကဲ့ခေါင်းကိုက်လို့ပြန်လာတယ်နို့အန်ကယ်ပြောလိုက်တာကိုရောဦးအောင်ကြီးကိုဝင်ပြောလိုက်သေးလားဟုတ်ကဲ့အသွားကလေးကဝင်ပြောလိုက်ပါတယ်ထို့သူပဲဖြစ်ပေးပြီးနာမာသည်သူ့ကိုရိုသေးဟန်ဖြင့်ခေါင်းကုန်းရီဖြတ်လျှောက်သွား၏ကိုပါဖြူကလည်းချစ်တနာကျင်စရာအမမျက်နှာကလေးကိုမြင်အောင်ကသူကိစ္စရှိရာခြံဝန်းနောက်သို့လာခဲ့မိ၏ခဏပဲကြားသည်အိမ်မက်စီတို့သူပြန်၍လျှောက်ခဲ့သောအခါမင်းကိုပင်ရိပ်အဝဲတစ်ခေါက်စများမှသူ့ကိုပေါ်သို့ကြားရောက်လာ၏မင်းကိုပင်အုပ်စုကြားမှလည်းမကြီးပင်တွင်မှမမမက်မက်ထောင်တက်နေ၏မာဒီထိုပင်ထက်ကွာကြားပေါ်သို့ရောက်နေပေသည်ဟဲ့ဟဲ့အမဘက်တဲ့တစ်ပင်ထိပ်ဖြားကိုတက်နေရတာလေအမကြီးမျက်နှာကတော့တိသာလာအောင်ရှင်းပြနေရကအောက်သို့ပြုံးပြုံးမြင်ကုန်ကြည့်၏ခြေတလုံးဖြူဖြူလေးတွေကိုအတိုင်းသားပေါ်နေလောက်အောင်ခတ်တူတူဝှထသောထမိန်သားကိုလည်းလုံးကျုံအောင်တော့တတိရှိရှာ၏အမကြီးအောက်ကမောကြည့်နေသောကိုပါဖြူလည်းလေးကယူပြူကပြုံးပြလိုက်သေးသည်ဒီမှာတစဉ်ကတည်းကတွေ့လို့အိုးအလုံးနဲ့ထိုးခုပါလားဘာဖြစ်လို့ဒီလောက်မြင့်မြင့်ကိုတက်နေရတာလဲအမတက်နေကြပါအမကအောက်ဖက်သုံးကုန်းကြီးဘာမှမပြောပဲသတင်းကျွင်းသတင်းကျန်နှစ်ခက်ကိုသာအပေါ်ကိုင်းသို့လှမ်း၍ခူနေ၏ပြီးမှသူ့သဘင်ထဲသို့ထိုးထက်ကမြေပြင်ထက်သို့ပြန်လျှောဆင်းရန်ဟန်ပြင်လိုက်လေသည်အစကတော့အမသည်သတင်းကျွင်းသတင်းကျန်ကိုတွေးရှိလိုက်ရသောကြောင့်ဝမ်းမြောက်ဝမ်းသာဖြစ်နေမိရှာ၏အမ၏အကြိုက်ဆုံးပန်းမှာလည်းသတင်းမင်းဖြစ်သောကြောင့်မကြီးပင်ပေါ်သို့ကမန်းကရန်တက်ခဲ့ရ၏
ဟိုလန်တဆကိုကိုဘာဖြူတယောက်ပြန်လျှောက်လာလိမ့်မည်ဟုလည်းမစင်စားမီအမာဒီအလင်းစလိုရောက်လိုသောဖြင့်တစ်ဖက်ကဒန်းဒလုံးမင်းကိုပထမတက်ကဒန်းဒလုံးမင်းဂိုင်းမှမကြီးပင်ကွာကြားကိုလှမ်းဆွဲကူးတက်လာရခြင်းဖြစ်၏။စင်ကက်ကိုရသောကြောင့်အစပထမ၌မူကိုဘာဖြူပေါ်နာကြီးစရာချက်များကိုပင်မေ့သွားမိသည်ဝမ်းမြောက်ဝမ်းသာမိခြင်း၏အမြင့်ဆုံးသောပိုင်းသို့ရောက်ခါမှအမာဒီကိုဝါဖြူနေဖြစ်ခဲ့ရသောရန်စုံရန်စာကိုပြန်လည်သတိရမိတော့သည်အစဉ်ကက်ကိုခုရေသူကောင်းတဲ့ကိုထိုးလိုက်ပြီးကားမှလည်းအောက်ဖက်ကနေကသူ့အာငေးမောနေသောကိုဝါဖြူ၏မူယာကိုသတိပြုမိတော့သည်ကိုဝါဖြူကတော့နေရောင်ဖြင့်ဝင်းလက်မာကြောနေသောသူ့ခြေသလုံးလေးတွေစီတို့လောက်သာမလုံမဆက်စူးဆိုင်ငေးမောနေ၏အရသာတစ်ခုကိုကောင်းကောင်းကြီးခံစားရသောလူလေလူဝယ်ကြီးလိုပင်စားစရာတစ်ခုကိုမဆက်မကြောက်ငေးမောနေ၏တမန်အဖင်ဆိုရင်လဲအဲ့ဒီလိုယောက်ျားတယောက်ကြီးကြည့်ကိုတော့မိန်းကလေးတွေကဆက်ကြောက်တတ်ကြသည်ဒါပေမဲ့အမားကမူဆက်ချင်းကြောက်ချင်းမရှိအမားဒီခုမှပဲသူ့ဆွမ်းစကိုပြတာကရန်သူတယောက်ကိုကလက်စားချေရအံ့သောမိန်းမငယ်တယောက်ကဲ့သို့အာသာငန်းငန်းဖြစ်ကငေးမောနေသောကိုပါဖြူဟာပြန်လဲဆုဆိုင်ရင်ပင်အာရဝန်တာနေလိုက်သေး၏ပြီးမှသူကဆက်ကြောက်ဟန်ပြုကမကြည့်ပင်ကွာကြကိုဇုတ်တင်းတွယ်၏ဖတ်ထားလိုက်လေသည်ဟဲ့ဟဲ့အမားစင်းကလေးစင်းကလေးလိမ့်ကြတော့မှာပဲထင်တယ်။ဘာလဲတက်တုံးကတက်ပြီးခုတော့မစင်းနိုင်တော့ဘူးလား။အိုးအန်ကယ်ကအောက်ကတက်တဲ့ကြီးချက်နေတော့ဘယ်စင်းလို့ရမှာလဲ။အမားကခေါင်းကိုမငုံမဲဆက်ကြောက်နေဟန်ဖြင့်ပြော၏။ထိုခါတွင်မှကိုဘဖြူကလည်းဘာကိုဆိုလိုကြောင်းရိမ့်မိသိရှိလိုက်ကပြုံးလျက်ပင်သူ့မျက်နှာကိုမြေပေါ်သို့ဆိုက်ထားလိုက်ရ၏။ကဲမှာဗျာစင်းမှာစင်းမှာကြုံမကြည့်ပါဘူး။အမားဒီတန်းတလုံးပင်ပေါ်သို့ပေါ်ပါသွားပြန်စင်းကကလေးတယောက်လိုပင်သူ့ကိုယ်သူမူမထားပဲတန်လုံးမင်းပေါ်မှာဆင်းလာခဲ့ဤကျောင်းသူတော်လိုလေးကိုသာစရွတရားကျင့်နေသောကိုဘဖြူကလည်းမြေပေါ်သို့အမားမြောက်ပြီးပင်သူ့မျက်လွားကိုလှန်ကားနှစ်ခါလောက်အမားကိုခို့ကြည့်အမားကလည်းဒါကိုသိ၍ကျေနပ်သည်ဒါပေမဲ့အမားသည်မြေပေါ်သို့ရောက်သောအခါကိုဘဖြူရှေ့တွင်ရှိုးတိုးဆက်နံဖြစ်နေဟန်းဖြင့်ထမင်းတိုးတိုးကိုကမန်းကမ်းပြင်ဝွင့်နေဤဒီရွေးကြီးကမှလူမျက်မကောက်သူမျက်မကောက်ဖြစ်အောင်တပင်ပေါ်ဒီလောက်မြင့်မြင့်တက်ရသလားအိုးဘာဖြစ်လဲအမားတက်နေကြပဲတက်နေကြပြီမဲ့ခုဆိုရင်မတည့်တယ်တော့ဦးမအမားဟာလည်းမငယ်တော့ဘူး။အိုးအမားဟာကလေးပဲပြောချင်တာပြောပြီးလှုပ်ချင်တာလှုပ်တာပဲ။အမားကခက်ပြုံးပြုံးမင်ကိုဘဖြူကမျက်စောင်းထိုးရင်ပြော၏ပြီးမှတစ်ဖက်သို့လှည့်ကကိုဘဖြူအပားမှထွက်သွားရင်ဟန်ပြင်းလိုက်သေးသည်။ဟေးဟေးနေဦးကိုဘဖြူကမားကြီးလက်မောင်းလေးတစ်ဖက်ကိုလှမ်းဆွဲကမားကြီးကိုလုံးကလေးကိုလည်းသူ့ဘက်သို့ခြာကနေပြန်လဲလာအောင်ဆွဲလဲလိုက်။ငါပြောထားတဲ့စကားတွေကြောင့်မင်းငါကိုတမင်ရွဲ့ပြောတာမဟုတ်လား။အိုးဘာရွဲ့စရာရှိသလဲကလေးမူကလေးလိုပြောတာပဲ။မနေ့ကတော့ကလေးစကားတွေကိုမဟုတ်ဘဲနဲ့ပြောမိလို့ရိုက်ခံရသေးတယ်မဟုတ်လားအေးအေးငါကလည်းလူကြီးတွေရှေ့မှာမင်းကိုကလေးလိုပြောရပေမဲ့မင်းဟာကလေးမဟုတ်တော့ဘူးသိရလားသိရလားကိုဘဖြူကတော့ပြောရင်းဆိုရင်မင်းအမားကြီးလက်မောင်းနှစ်ဖက်ကိုဆွဲခိုင်းကအားမလို့အားမရလှုပ်ရမ်းလိုက်မိ၏အဲ့ဒီလိုသိရတဲ့ဆိုတာကြားလို့အမားကဝမ်းသာပါတယ်ရှင်အမားဒီတက်ရွယ်အင်မတန်ကြီးရင်မီးဖြစ်တော့မိမကြီးတယောက်လိုပင်ဗဇက်ကလေးကိုမိကားရွယ်ကားဖြစ်ပြောဆိုလိုက်ပြီးမှလက်တွေကိုလည်းလွတ်ဆန်းမအောင်ဟုတင်းတင်းမာမာပြောပြလိုက်သည်မေလိုကြအောင်အပြစ်လိုက်လိုက်မယ်အမားလိုမင်းကလေးတယောက်ကြီးပြောဆိုခံရခြင်းကတော့အတော်ပဲရက်စရာကောင်းကြီးဒါပေမဲ့လည်းဘာတစ်ခုမှတတ်နိုင်ခြင်းတော့မရှိကိုဘဖြူသည်တင်းမာလာသောအမားမျက်နှာလေးကိုကြောက်ရွံ့ထိတ်လန့်စွာဂိဆိုင်ရင်းမင်းစုပ်ကိုင်းထားမိသောလက်မောင်းနှစ်ဖက်ကိုလည်းလွတ်လိုက်ရ၏အမားကဘူလူတစ်ဖက်သားကိုမတရားသဖြင့်စော်ကားရ၌ပင်လင်းအနိုင်ရလိုက်သေးသူတူလို့တစ်ဖက်သို့လဲကအိမ်မေးသို့လျှောက်သွား၏ထို့သို့လျှောက်သွားရင်းလဲကိုဘဖြူကိုမခိုးမခန့်နဲ့လှည့်၍လှည့်၍ကြည့်သွားပေသေးသည်အောင်တဲ့ဖြစ်လောက်အောင်ခံစားလိုက်ရသောကိုဘဖြူကတော့အတန်ကြာလောက်အောင်မင်းမလုံမဆက်ရက်နေပြီကမှပြန်၍လှူချလာရသည်သူဖြစ်ကိုသဘောကျမိသောကြောင့်လည်းစိတ်ထဲမှာပင်စိတ်ကရယ်လိုက်ရ၏သူကိုယ်တိုင်ကလူကောင်းသူကောင်းတယောက်လိုသဘောထားခဲ့ပါလျက်နှင့်အမာကမူသူ့ရွယ်စားကိုအမှန်အကန်တိုင်းလက်ခံလာစေရန်ဇိုတင်တင်ပြခဲ့ပြီးမဟုတ်ပါလားအမာမှာချစ်တင်ချစ်တိုက်သောရွယ်စားမျိုးပင်ဖြစ်၍လူရွယ်ရင်းနေနှင့်လူချင်းတက်မဲ့သောလူယူလူသိရှိတတ်ကြသောမျိုးစားမျိုးလည်းဖြစ်၏သာကိုတော့ကိုဘဖြူမှာငင်းပယ်လို့သိမရှိဒါပေမဲ့သူ့အတွက်တော့အမားတယောက်ကိုသူ့စိတ်ကူးထဲမှာပင်ထဲ့သွင်းရခြင်းမရှိအမားမှာသူ့အတွက်ငယ်လွန်းနေ၏ဂုံတွေအားဖြင့်မချောလို့တိတ်တိမ်သူမဟုတ်ချင်းကြောင့်သူနေဖက်ဆက်နိုင်စရာအကြောင်းရှိတော့လဲအသက်ရွယ်အားဖြင့်သူ့ထဲအဆမတန်ငယ်လာသည်ဟုသူကယူဆမိ၏သူ့လိုမျိုးအုပ်တယောက်က15နှစ်ရွယ်အကြောင်းသူကလေးတယောက်ကိုမျှော်မှန်းပါသည်ဟုဆိုသောချက်ကပင်အများတရေကွက်တွင်ပလက်မျောစရာလည်းဖြစ်နေ၏ဒါကြောင့်မို့မင်းမာဟုပဲကလေးတရားလိုသူစိတ်ထွေတွင်ဆွဲမြဲနေအောင်ဇိုတင်းလဲစားထားရခြင်းဖြစ်ပေသည်။ဒါပေမဲ့ခုတော့အမားကအချင်းလေးကိုအမှန်တိုင်းလက်ခံနိုင်အောင်ဇိုတင်းစူးစားခဲ့ပြီးဖြစ်၏။သူကိုယ်တိုင်ကမဟုတ်ကလေးရွယ်မဟုတ်တော့ပါဟုဖွင့်ဟဝန်ခံရလောက်အောင်ကြင့်ကြံစူးစားခဲ့ပြီးလည်းဖြစ်၏။ဟုတ်သည်အမားဒီကလေးမဟုတ်ဒါပေမဲ့အမားကဖြုတ်ယူခိုင်းသောသူ့လေတန်းလေးပေါ်မှလဲဆွဲလေးကိုအတို့လင်းကိုဘဖြူကဖြုတ်ယူနိုင်ပါအဲ့နီ။ဒါကတော့ကိုဘဖြူရိုသားသောသဘောပင်ဖြစ်၏။ထို့သောသဘောမျိုးကိုထားရှိနိုင်သောကြောင့်လဲဆက်လောက်စရာခံလိုက်ရသောအမားဤ
မူလေးများအတွက်ပင်လင်းလက်စားချေရန်အံကိုကြိတ်၍အမှန်မှထားမိချစ်စရာကောင်း၏ချစ်ဤမမောတတစရာကောင်းလုံးသောကြောင့်လည်းမတ်တော်မမောဤဒါပေမဲ့အမဟာသည်ကလေးတယောက်ဖြစ်ပါသည်ဟူ၍သူစိတ်ကိုသူလည်စားထားသောအကြောင်းချက်ကိုတော့သူကမမေ့ဒါကြောင့်လည်းအမလက်မောင်းကလေးတွေကိုစုပ်ကိုင်းကအမတကိုယ်လုံးကိုခါရမ်းသွားအောင်ကိုင်းလုံးလိုက်သည့်ခါ၌ပင်လင်းဒီပန်းဝီကလေးကိုစားသုံးလိုက်မည်ဟုအားခဲ့ထားသောပြားပလုံးလုံးစိတ်ထားမျိုးသူတွင်မရှိဒါကိုပင်မာကတော့ထင်ကျင်ရာထင်တော့မှာပဲဖြစ်၏ထင်ကျင်ရာကိုထင်သွားလို့လေကိုဘဖြူကတော့အေးဆိုင်နိုင်တော့မည်မဟုတ်သူဒီအမဘောနာရိုးသားသောသဘောထားရှိနေသည်၏ဘာတစ်ခုကိုမှမှုလောက်စရာမရှိဟုတော့ယူဆလိုက်မည်သူကိုယ်သူလည်းမာနှင့်ပတ်သက်လင်းလူရိုးလူကောင်းတယောက်ကိုထင်ရောက်နေမိသည်သူကိုယ်သူရိုးသားသောလူတယောက်ကိုထင်ရောက်နေသောလူတယောက်ကအမားလိုမိန်းကလေးတယောက်ကိုလစ်လူရှုနိုင်ပါလျက်နှင့်မချောလိုမိန်းကလေးတယောက်ကကိုထီးလက်ရောက်ကျူးလွန်ခဲ့ပါသည်ဆိုခြင်းကတော့အဓိပ္ပာယ်ရှိလာမည်မဟုတ်ရိုးသားသောသဘောစေအေကန်ရှိရင်းလဲမချောနှင့်သည်ဆင့်ရောက်မှောင်မားစရာမရှိအမားကိုလစ်လူရှုနိုင်ခြင်းအတွက်ပင်လင်းသူပတ်ဝန်းကျင်ရှိသူတို့လူတန်းစားတွေကကောင်းချီးဩဘာပေးကြတော်မူဖြစ်၏တော်စွာတော်စွာဟူ၍လည်းချီးကျူးထောမနာပြုကြတော်မူဖြစ်၏ဒါနဲ့ပတ်သက်ရလေသူတို့လိုအတန်းစားတွေကအထူးခရုပြုတတ်ကြသည်မချောကတော့မရှိစင်းရသားဂုံမရှိဒရက်မရှိမဟုတ်ပါလားအားနဲ့သူကိုဖီစီနှုတ်ဆက်လို့ဖီစီနှိတ်ဆက်လို့သောလူသဘောကလည်းယနေ့လူလောကတွင်ထင်ရှားခစ်သားနေ၏အမဘော၌သဘောယိုထားကမချောပေါ်မှာမှစိတ်ရင်းကိုပချုပ်တဲနိုင်ခြင်းမှလည်းဒါမျိုးကိုတသက်ခံခြင်းမင်ဖြစ်၏ထက်တွန်းလာကိုဝန်ဆန်သောမြို့သမီးလေးတွေကိုမစော်ကားရဲပေမဲ့တောသူရိုင်းလေးတွေကိုတော့စော်ကားရဲပါသည်ဟုသောစိတ်ဓာတ်မျိုးလည်းဖြစ်ပေသည်ဒါကိုလည်းကောင်းသည်ဟုတော့ဆိုလိုခြင်းမရှိဒါပေမဲ့ယွန်းရှာစရာကောင်းလောက်အောင်ယုံမာတဲ့သူများနဲ့နှိုင်းစားရင်တော့ကိုဘဖြူမတကယ်ပင်ရိုးသားသူတယောက်ဖြစ်ထိုင်ဤကိုထီလက်ရောက်ကျူးလွန်မိပြီဖြစ်သောတန်ဖိုးမဲ့ရှာသူတော်သူရိုင်းလေးကိုပင်သူချီးမြှင့်သောတန်ဖိုးကတော့မြင်မာလာဤသူမယူနိုင်သောမိန်းမတယောက်ကိုပြုစုခြင်းမှလည်းအထက်တန်းကျလာပေသည်ကိုဘဖြူကတော့မအเจ้าကိုစဉ်းစားရင်းပင်အင်းရှိဘက်သို့ထွက်ခဲ့မိထိုခါအင်းရှိဘက်စီမအင်းကြီးမပါဘဲပစုတဲကိုခြုံထားသောဖို့တယောက်သည်ပေါ့ဝရရက်နေသည်ကိုတွေ့ရဤတော့ကလူအိုမဆွဲမတန်သူမို့ဘာလဲဘာလဲဗကိစ္စရှိလို့လဲဟူသူကခက်ထက်ထန်မေးမိရရှိတရားအင်ကိုဒီတော့ကလူအိုကဘာဖြစ်လို့လာရတာတဲ့လေမြို့အိမ်မဟုတ်လားလူအိုကအင်မတန်ဝဲနေသောမုန်းတဲ့အဖြစ်ပြင်းမန်းစွာမေးနေဤဟုတ်တယ်ဟုတ်တယ်ကျုံမြို့အုပ်ဖယ်ဗကိစ္စရှိလို့လဲမြို့အိုမင်းကခက်ထက်ထန်ပြောလိုက်ခါမှဖို့အိုလဲအပြင်းတစ်ချက်ကိုမုတ်ထုတ်ကသူပခုံးမမပစိုးသားဖြင့်သူမျက်နှာမှာချွေးသီးချွေးပေါက်တွေကိုတုတ်ပစ်နေဤပြီးမှပေါက်ဝါမှာပင်တရားခံထိုင်ထိုင်ချလိုက်ပြန်သည်မချောကိုမြို့ပိုင်ခေါ်သွားပြီမချောဟာဥဒမီပဲအင်မတန်ဝဲကရှာလေးအားလေးနဲ့ပြောလိုက်သောစကားမှုတော်တော်ဂရုစား၍နားထောင်ရ၏ဒါပေမဲ့ဖိုးကြီးဤစကားကိုတော့ကိုဘဖြူသည်ရုတ်တရက်ချက်ချင်းဆိုသလိုပင်နားလည်လိုက်မိသည်မချောဟာခမရသမီးဟုတ်လားဟုတ်တယ်မြို့ပိုင်မင်းကမချောကိုဘာလို့ဖို့ခေါ်သွားတာလဲမသိပါဘူးကွယ်မလာရင်ပလိတ်လို့ဖမ်းမယ်ပြောတယ်တို့အခုလာခေါ်တော့ဘယ်သူလာခေါ်တာလဲမြို့ပိုင်မင်းမြို့ပိုင်ကိုယ်တိုင်မဟုတ်ဘူးလားမြို့ပိုင်မဟုတ်ဘူးစံညွန့်လာခေါ်သွားတယ်ဆန်ညွတ်ဆိုတာဘာလို့လဲရုံကပြတာလားအေးသူ့အိမ်မှာနေတဲ့ကောင်ပဲအဖို့ကစကားပြောရမ်းဤဒါပေမဲ့မချောဤဖေးဆိုဤကိုဘဖြူကတီးခံကအเจ้าကိုသာဆက်၍မေးကြည့်မချောကိုမြို့ပိုင်ကလာခေါ်သွားတယ်ဘာဖြစ်လို့ကျုပ်စီလာရတာလဲမြို့ကပြောပေးဖို့မြို့ပိုင်ကမချောကိုဖမ်းမယ်အိုးဘာဖြစ်လို့ဖမ်းရမှာလဲခမရသမီးကဘာလုပ်လို့လဲမသိဘူးမြို့ပိုင်ကရိုက်လဲရိုက်တယ်ဟင်မြို့ပိုင်ကရိုက်တယ်ဟုတ်လားသူများသားမျိုးသမီးမျိုးကိုဘာဖြစ်လို့ရိုက်တာလဲတော့မသိဘူးမြို့ပိုင်တစ်ခါခေါ်ရင်မချောမှာဒဏ်ရာတွေများကြီးပါလာတဲ့ဘဝဖြူကတော့အံဩရင်းသာအံဩနေရဤမြို့ပိုင်ကမချောကိုခဏခေါ်တတ်သလားအရင်ကခဏခေါ်တယ်အခုမခေါ်တာတလားကြောသွားပြီကိုဘဖြူမှာအံကျိတ်ကလည်းဒီကိုလည်းဆုတ်လိုက်မိဒါတွေကိုတော့မချောကသူ့အာပြောပြထားခြင်းမရှိဦးအောင်ကြီးနေပတ်သက်၍လည်းမချောဒီစကားမဟာပဲနေနိုင်ခဲ့ဤဒါတွေကိုဖော်ပြထားခြင်းအတွက်မချောတွင်အကြောင်းရှိရမည်ကိုဘဖြူဒီမချောပေါ်နိုင်ပြီမတင်ကားလိုဖြစ်သွားမည်ရရှိတွေပြောပြထားသောစကားတွေနဲ့လည်းဆက်ဆက်လိုက်မိ၏ဟုတ်ပါတယ်လေဒင်းဟာငါစီကလည်းရတဲ့သမျှကိုချူယူနေတာပဲခုလည်းမျိုးပိုင်စီကိုသွားပြန်ပြီမဟုတ်လားခုလည်းရိုက်မှာပဲဟုဖို့ဝါဆက်ပြော၏မချော့မှာရွှေရမယ်စိမ့်ရမယ်ဆိုရင်သူဘဲကကြားတယ်မသိဘူးမချော့ကိုခေါ်ခေါ်ရိုက်တယ်ခုလည်းဓာရီကိုမချော့ရတယ်ဆိုတာဘသူကပြောတယ်မသိဘူးဓာတိသွားလို့ခေါ်ခိုင်းတာပဲဘာဘာမချောမှာရွှေရတယ်စိမ့်ရတယ်ဆိုရင် तू ကခေါ်ခေါ်ရိုက်တက်တယ်ဟုတ်လားမချောနို့မချောကတော့ဘယ်ကရွှေလေးစိမ့်တွေကိုရရလာလို့လဲမသိဘူးသူတို့ပြောတာပဲဘသူလဲသူတို့ဆိုတာရွာသားတွေအဖိုးစကားကတော့တော်တော်ပဲမရေမရာဖြစ်နေ ਈ ဘာကိုပြောရေးဘယ်ရောက်သွားမှမသိဒါပေမဲ့ကိုဘဖြူကတော့ तू နားလည်နိုင်သမျှကိုဆက်ဆက်ကားယူကြည့်ရ ਈ အဖိုးအိုးကိုလည်းအမှန်တိုင်းပြောနေတာပဲဟုယူဆလိုက်မိသည်မချောမှာစိမ့်ရသည်ရွှေရသည်ဟုကြားလင်မြို့ပိုင်ကခေါ်ရိုက်သည်ဟုအဖိုးအိုးကပြောနေ ਈ
ရာသားတွေကလည်းမချော့တွင်စိမ့်ရှိသည်၊ရွှေရှိသည်ဟုဝိုင်းပြောကြ၏။ဒါပေမဲ့အဖိုးကမူသူသမီးတွင်ရှိပါသည်ဟုဆိုသောစိမ့်ရွှေတွေကိုမတွေ့မမြင်ရပါဟုညင်းဆိုနေ၏။ခမည်းကရောမချော့ဟာစိမ့်တွေရွှေတွေရရလာတယ်ဆိုတာဟုတ်မဟုတ်မှမသိဘူးလား။အရင်ကမသိဘူး၊မြင်လည်းမမြင်ဘူး၊မေးလို့လည်းမရဘူး၊ကနေ့မှဟုတ်တယ်ဆိုတာသိရတယ်။ဟင်ဟုတ်တယ်ဟုတ်လား။ဘသူကပေးတာလဲလေ။မြို့ဦးကပေးတယ်ပြောတယ်။ဒုခရဲမှာကိုဘာဖြူမှာလည်းပလက်ကလထိုင်နောက်ကျောကိုမိပြစ်လိုက်ရ၏။ရဲစကားမှလည်းသူနဲ့ကြမှာမိပါပေါ့လား။တခြားကရတာတွေဆိုတာကတော့ရဲစကားတွေပဲဖြစ်နေ၏။သမီးတွင်ရှိသောပစ္စည်းတွေကိုဖေလို့သူကမမြင်ရပါဟုဆိုပြန်သောကြောင့်လည်းရဲစကားကိုအမှန်လို့ယူဆ၍မဖြစ်။ကျုပ်ကပြီးတယ်ပြောပြီးကျုပ်ပေးတာတွေကိုတော့ तू ကထုတ်ပြသည်လား။ခုမျိုးပိုင်းခေါ်တော့မှ तू ထုတ်ဝေသွားတာတွေ့တာပဲကွယ်။ဘယ်ကရတယ်လဲမေးတော့မျိုးကသူ့ကိုချစ်လို့ပေးတာလို့ပြောတယ်။ဟုတ်လားမဟုတ်လားလည်းမသိပါဘူးကွယ်။ကိုဘဖြစ်မှာတော်တော်ပင်စဉ်းစားရကြက်နေ၏မချော့ကလည်းသူ့အဖေကိုဖွင့်ပြောသွားပြီဖြစ်၏ပြီးတော့လဲအရာတွေကိုမချော့ကဝယ်စားသွားသေးသည်အင်ကြီးစုပ်ထမိန်စုပ်တွေနဲ့ဓာတ်တွေကိုဝယ်စားသွားရင်တော့အများကတခိုးဟုဆွဆွဆွဲတော့မှာပဲဖြစ်၏တခိုးမဟုတ်ပါဘူးဖြစ်ရှင်းလင်းလဲမျိုးမင်းဖြစ်သူသူ့ကိုပဲလည်းညှိုးထိုးခံရတော့မည်ဖြစ်ပေသည်မချော့ကသူပေးထားတာတွေကိုဝတ်ဆင်သွားပါသည်ဟုဆိုသောစကားအဓိပ္ပာယ်ကိုလည်းကိုဘဖြူကတော့စဉ်းစား၍မရမချော့မှာအရာရှိအများပြောသလိုပင်ရှာနှခွားရှိပါကလည်းသူထံမှာရစရာရှိသောဖို့တဲ့ယန္နာတွေကိုတပါးသူမြင်သာအောင်ထုတ်ပြစရာအကြောင်းရှိမည်မဟုတ်ရှိသည်မြတ်ကိုသူ့ဝက်ခါရတဲ့သမျှကိုထက်ရထွက်ရစူးစောင်းရန်သာအကြောင်းရှိ၏ဒါဖြစ်ရင်သူပေးတာကိုကြွေးကြော်ခြင်းလို့လာဟုလည်းစဉ်းစားစရာအကြောင်းပေါ်လာသည်အားနည်းသူအောက်တန်းစားမိမတရားမှုဖို့တဲ့ယောက်ျားတရားကိုဂျောင်းခွဲတွင်ပိတ်ဖန်းတာမျိုးကိုအမြင့်ဆုံးဟစ်တိုင်းကဟစ်ပြရန်အတွက်မြို့ပိုင်မင်းထံကိုထောက်ထားသွားပြတာလာဟု၍လည်းစဉ်းစားစရာအကြောင်းပေါ်လာ၏ခုမှပဲကိုဝါဖြူမှလူမိခင်ရသောတခုလိုထွက်ပေါက်အတွက်စဉ်းစားနေရတော့ဤမချော့ကိုလည်းသူသည်အဲ့လောက်အထင်မသေးမိသူကသာမချော့ဤတံမိုးကိုတိုးမြင်ကမချော့တို့မြင်မသောစုလက်ကိုချီးမြှင့်ခဲ့ခြင်းဖြစ်တော့လဲမချော့ကတော့သူထံမှဘာတစ်ခုကိုမျှတောင်းဆိုခဲ့သည်မဟုတ်ဒါကလည်းတော်ပင်စဉ်းစားစရာကောင်းသောချက်ဖြစ်ဤဝိတဆေကိုပေးရမြူခဲ့သောမချော့ကမူသူစီမှန်သည်မနာခဲ့ပါမည်ဟုသောကိရိကိုပင်ပေးခဲ့ပြီမဟုတ်ပါလားအလွန်တရာလိုခြင်းမျက်စီရှိတတ်သောရွယ်မျိုးနိုင်ပင်မချော့သည်ကိုဝါဖြူထံကဘာတစ်ခုကိုမှတောင်းခံခဲ့ခြင်းမရှိကိုဘဖြူကသာစေတနာတလဟောဖြင့်သူမြတ်သာစေတနာတရားတွေကိုဇိုတင်းယိုစီးဖိတ်ဆင်စေခဲ့ခြင်းဖြစ်၏။ဤမြယိုသားတော်တော်သူရန်လေးတို့ကိုလည်းအတို့လင်းကိုဘဖြူကအထင်သေးမြင်သေးဖြစ်နိုင်ပါအန်ဤ။ပြီးတော့လည်းယိုသားဟန်ပေါ်တော်ဘိုးကဖချော့သည့်ဥအောင်ကျင်းနှင့်လော်လီဖောက်ပြားခဲ့ဘူးပါသည်ဟုဝန်ခံခြင်းမရှိ၊ရွှေရသည်ဆင်ရသည်ဟုကြားလင်သာခေါ်၍ရိုက်တတ်သည်ဟုပြောခဲ့၏။ဒါကလည်းဖြစ်နိုင်စရာတော့အကြောင်းရှိ၏။မချော့ရသည်ဟုသတင်းဖြစ်ပေါ်ခဲ့သောစိန်လေးရွှေလေးမှာအစ်စ်တကယ်ရတာလားဒါမှမဟုတ်ခိုးဝဲယူတာလားစသည်တို့အကိုတိသားထင်ရှားအောင်ခေါ်ယူစေမေးခြင်းလည်းဖြစ်ရင်ဖြစ်နိုင်၏ရိုက်သည်ဆိုသောစကားတစ်ခုကပဲကျန်းတန်းကနားခံရခံနေခြင်းဖြစ်သည်ဒီစကားအစခေါ်ယူစစ်ဆေးသည်ဟုကြားရလျင်တော်သက်သာမည်ဖြစ်၏ဒါပေမဲ့မချော့ကိုကတဲတွင်ချုပ်ခေါ်ယူချုပ်နှောင်ခဲ့ရဘူးပါသည်ဟုသောစကားမျိုးကိုလည်းကိုပါဖြူသည်ခုထီမကြားမီနင်းလည်နေခြင်းဖြစ်ရောမြမကယုံကြည်ကြီးလည်းဖြစ်နေသောကြောင့်ခုလိုချိန်မျိုးတွင်ကိုမချော့ကိုအခေါ်ခိုင်းသည်ဟုဆိုခြင်းမှာမဟာရယဂျန်စီရန်အတွက်ဖြစ်ပါသည်ဟု၍လည်းတွေးထင်ရန်တော့ခက်ခဲ၏တို့ဖြင့်လည်းမချော့တွင်စိန်နေရွှေတွေရသည်ဟုကြားရသောကြောင့်သာဘယ်ကရသည်လဲဟုစဉ်းမေးရန်ခေါ်ယူခြင်းဖြစ်ရန်တူ၏နောက်ဆုံးမှာတော့ဒါပဲစဉ်းစား၍ပေါ်သည်ဒါမှညာဦးကမှသူပေးလိုက်သောစိန်ရွှေရနာတွေအကြောင်းကိုဥအောင်ကြီးကတည်သွားခြင်းမှာလည်းလေးဟုံးဖြင့်မြန်ဆန်လွန်မကမြန်ဆန်လာ၏ဘသူကများမလို့မတရားသတင်းပေးလေသည်မသိဦးအောင်ကြီးကသတင်းမှန်ကိုရယူခေါ်ယူစစ်ဆေးလင်းလဲမချော့သည်ရှိပြီးပစ္စည်းကိုတိုးဘက်ခါမဟုတ်မမှန်မဟုတ်ညင်းဆိုနိုင်ခွင့်ရှိသေးသည်မဟုတ်ပါလားဒါပေမဲ့ခုတော့ဖြင့်မချော့သည်သတိကံထောက်ထားကိုပင်မှန်ကန်သည်ဟုပြနိုင်လေအောင်ဝက်စားပြင်ဆင်သွားလိုက်သေး၏ကျုပ်တော့နားမလဲတော့ဘူးဗျာခမည်းသမီးဟာဘလို့မိမအမှန်လဲကျုပ်မစင်စားတတ်တော့ဘူးမျိုးမစင်စားတတ်တာအရေးမကြီးဘူးမျိုးပိုင်ကမချော့ကိုရိုက်မယ်ဖမ်းမယ်ဘာဖြစ်လို့ရရဖမ်းရမှာလဲကျုပ်ပေးတာပါလို့ तू ကပြောလိုက်ရင်ပြီးရောပေါ့အဲ့ဒါကိုသူပြောမှာမဟုတ်ဘူးဒီကောင်မဟာအားကြီးကောင်းပါတယ်ပတ်စံကိုတောင်ဘယ်ကရတယ်ဆိုတာဘယ်သူမေးလို့မှမပြောဘူးဟင်းဟုတ်လားဒီလိုသဘောကိုသိရပြန်တော့လဲမချော့ကိုပင်ထင်သေးစရာမရှိငွေတစ်ဆယ်ကိုသူပေးလိုက်စင်ကဘယ်ကရသည်ကိုမပြောဘဲရိုက်ခံကထုံငွေတစ်ဆယ်ကိုလာရောက်ပြန်ပေးခဲ့သည်မဟုတ်ပါလားခုတစ်ခါပဲမျိုးအမင်ကချစ်လို့ပေးတာဆိုပြီးပြောဘူးသေးတယ်ဒါကိုလည်းမျိုးပိုင်းမေးရင်ပြောမှာမဟုတ်ဘူးဒီကောင်မကနာခံပြီးကြွားတိုက်တက်တယ်ဒါဖြင့်သူဘာဖြစ်လို့ဝတ်သွားသေးလေမရှိဘူးညှင်းလိုက်ပါလားအဲ့ဒါတော့မသိပါဘူးကွာသူရိုက်ခင်ရမှာပဲဆိုတာသိလို့မျိုးကိုအငယ်ခိုင်းအောင်လာခဲ့တာပါပဲကိုင်းကိုင်းဒါဖြစ်ရင်ပြန်မာတာပြန်ကျုပ်ပဲရုံးကိုလိုက်သွားလိုက်တော့မယ်ဘဝဖြူသည်အဖို့ကိုပြန်လွတ်ခါသူကိုယ်တိုင်လည်းအဝယ်စားလဲ၍ရုံးဘက်သို့ထွက်လာခဲ့မိမ
မချောဤစိတ်ထားတင်းမာတဲ့ပုံကိုတလန်းလုံးစဉ်းစားရင်းလဲရှောက်ခဲမိ၏စကလေးကတန်တရားမရှိရအောင်ဒါကလေးတူဝက်ထားလိုက်ရင်မကောင်းပါလားမချောရဲ့သူကသာစဉ်းစားရကြက်ခါစိတ်တော့ကရောက်ခဲ့ခြင်းဖြစ်၏အပေါ်တဲ့ပရင်မဝဝဲရက်ခါသူ့ဖြစ်ကိုကြည့်နေရှာသောတကယ်မလေးကမူစိတ်ထဲတွင်ကြိတ်၍အားရနေမိရှာလေသည်တွားတွားမြို့ပိုင်အိမ်ရောက်မှနင်းသိလိမ့်မယ်ဒါကြီးဆရာကြီးလင်းယုံနီရဲ့အမချောဝိထုအခန်းကိုဖတ်လို့ပြီးပါပြီနောက်လာမယ့်ပိုင်းတွေကိုလည်းဆက်လက်ဆောင်မြောနားဆင်အားပေးကြပါအောင်အားလုံးကိုကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမည်တနါဆုံးပြင်ရမယ်ဒီနေ့အတရားငါတလုံးလက်ချင်းနဲ့မတွေ့အားလုံးရဲ့မြေတနါဆုံးပြင်ရမယ်ဒီနေ့အတရားငါတလုံးလက်ချင်းနဲ့မတွေ့